ယခုဆက်လက်ပြီးဂုဏ်တော်ချီးမွမ်းဖို့အတွက်တန်ရှင်သောဝိညာဉ်တော်မီးဆင်းသက်ပါဆိုတဲ့ဒေသရှင်ခေါင်းစဉ်လေးနဲ့အတူဂုဏ်တော်ချီးမွမ်းဖို့ဒေသရှင်ကိုစံပြီးမြမငယ်ဂျိုဂျာစင်ဒီဖိတ်ခေါ်အပ်ပါတယ်မင်္ဂလာပါမင်္ဂလာပါစနလိုယုံကြည်သူတွေအနေနဲ့ပေါ့နော်ဘဝမှာအသက်ရှင်ရှောင်လန်းတဲ့အခါမှာအနီးကပ်ပေါ့နော်ဆုံးမလမ်းညွှန်ပေးဖို့အတွက်တန်ရှင်တော်ဝိညာဉ်တော်ဖျားလိုအပ်ပါတယ်လို့အဲ့တော့အခုဒီသချင်းလေးကစနဘဝမှာလမ်းပြပေးဖို့အတွက်တန်ရှင်တော်ဝိညာဉ်တော်ဖျားကိုဖိတ်ခေါ်ရတဲ့သချင်းလေးဖြစ်ပါတယ်အာကျွန်တော်ပရဆုံးပြောချင်တာကတော့ဒီသချင်းလေးကိုကျွန်တော်တို့မောင်တော်မတွေတူဆိုခွင့်ရတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်ပြောရရင်ကျွန်တော်တို့၄ယောက်အတူတူဆိုမှာပေါ့နော်ကျွန်တော်ပါပါလားဟုတ်ပါတန်ရှင်သောဝိညာဉ်တော်ဖိတ်ခေါ်ထားတဲ့အတွက်ဟုတ်စင်ဒီကလေးနဲ့ဟုတ်ပါပြီတန်ရှင်သောဝိညာဉ်တော်ရောက်နေပါတယ်ဟုတ်အဲကျွန်တော်အဲ့ဒါလေးအမှတ်တရပါတော့ဒီအစီအစဉ်လေးမှာသူပါဝင်နိုင်မယ်လို့တော့ကျွန်တော်တို့မထင်ထားဘူးဒါပေမဲ့ကျေးဇူးတော်ကြောင့်အချိန်ပြီးကျွန်တော်တို့ဒီအစီအစဉ်မှာပါဝင်ပြီးတော့အတူတူချီးမွမ်းခွင့်ရတဲ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့အာယုံကြည်သူတွေဘဝအတိုင်းမှာတန်ရှင်သောဝိညာဉ်တော်မပါလို့မရဘူးသူ့ကိုဖိတ်ခေါ်လို့ရှိရင်ကျွန်တော်တို့အာရှိရှောက်လန်းတဲ့အပေါ်မှာအလုံးအစဉ်ပြေမယ်ဆိုတဲ့သချင်းလေးနဲ့ခေါ်ပေးကြပါတယ်ဟုတ်ကဲ့ခင်ဗျာShoot